ကိုတင်မို့ဆိုဟာလန်ချောင်းတင်မသိသေးတဲ့အချက်၅ချက်ပရိသတ်များလုံးမင်္ဂလာပါခင်ဗျာမြန်မာပလက်ဖောင်ရဲ့အကစားစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရစေချန်ပီယံလိဂ်တိုင်းတစ်လျှောက်မှာအတွင်းကို10ကိုအမြန်ဆုံးပြေးမြောက်တဲ့ကစားသမားအသင်းတင်တဲ့ပွဲဥထွက်မှာပဲ hat trick အတွင်းယူနိုင်တဲ့ကစားသမားအဆရှိတဲ့ဂုံပုတ်တွေနဲ့ပြေစုံနေတဲ့ကစားသမားတယောက်ကပရီးမီးယားလိဂ်ကလပ်မန်စီးတီးမှာရှိနေပါတယ်အယ်လင်ဟာလန်လို့ခေါ်တဲ့နော်ဝေးတိုက်စစ်မှုလျာ7ဘက်အသင်းနဲ့အတူနာမည်ကျော်လာခဲ့ပြီးဥရောပထေတီအသင်းတွေခေါ်ယူဖို့စောင့်ကြည့်နေစဉ်မှာပဲဒေါ်မွန်အသင်းကလက်ဦးမှုရယူသွားနိုင်ခဲ့တာဖြစ်ပါတယ်ဟာလန်ကဒေါ်မွန်အသင်းနဲ့ပွဲဦးထွက်မှာပဲ hat trick အတွင်းယူနိုင်ခဲ့သလိုဒေါ်မွန်အသင်းကိုစတင်ရောက်ရှိရလာမှာပဲဘွန်နက်လီကတလှတာအကောင်းဆုံးကစားသမားစုကိုတင်ပိုက်နိုင်ခဲ့တာဖြစ်ပါတယ်။အဲ့လိုပါပဲပြိုင်ဆိုင်မှုပြင်းထန်ပါတယ်ဆိုတော့ Premier League ကိုရောက်လာတော့လေရာသီဘွက်မကျိုးခင်အချိန်မှာရင်ဂိုးပေါင်း20ကျော်အတွင်းယူထားခဲ့ပြီးဖြစ်ပါတယ်။ဒါကြောင့်ဒီနေ့မှာတော့ဟာလန်ရဲ့အကြောင်းတင်မတည်သေးတဲ့အချက်တွေက5ချက်ကိုထုတ်နှုတ်ပြောပြပေးချင်ပါတယ်။နံပါတ်1ဟာလန်ရဲ့နာမည်ပြောင်းက Flo Kim ပါ။ဟာလန်ဟာဘောလုံးအားစားနည်းမှာထူးချွန်ယုံနေမှာကဘူး။ဟေးဟော့သချင်းတွေတီးဆိုရာမှာလဲဝါသနာပါသူတစ်ယောက်ဖြစ်ပါတယ်။အားတဲ့အချိန်မှာဟာလန်ဟာဟေးဟော့သချင်းတွေကိုတီးဆိုလေးရှိပြီးတငယ်ချင်းတွေတီးပေးတဲ့ပြီပေါ်မှာ freestyle ရွေးလေးရှိသူဖြစ်ပါတယ်။ဒါကြောင့်သူတငယ်ချင်းတွေကဟာလန်ကို Floking ဆိုပြီးနာမည်ပြောင်းပေးထားပါတယ်။ဟာလန်နေဘောလုံးကန်တဲ့နေရာမှာမောင်မင်ခဲ့ဘူးဆိုရင်နာမည်ကြီး rapper တယောက်ဖြစ်လာမှာတေချာတော့ပါပဲ။နံပါတ်2 Ronaldo ကိုစံပြပုံကိုဖြစ်သတ်မှတ်ထားသူ။ဟာလန်ရဲ့စံထားရတဲ့ပုံကလက်ရှိ Anasa တိုက်ဆက်မှု Ronaldo ပါ။သူဟာ Ronaldo ရဲ့အပြုတ်မှုတိုင်းလုပ်လေးရှိသူဖြစ်ပါတယ်။ဟာလန်ဟာကိုကနာကြန့်ခိုင်မှုရှိဖို့အတွက်လေ့ကျင့်ခန်းအပြင်းထန်လုပ်လေးရှိပါတယ်။တီဂျာပြောမယ်ဆိုရင်ဟာလန်ရဲ့လေ့ကျင့်ခန်းစင်းမှုတွေကရန်ဒိုနဲ့ထူးမခြားတာဖြစ်ပါတယ်။အစားတောက်စားတဲ့ပုံစံကအစားဟာလန်ဟာရန်ဒိုစားတဲ့အတိုင်းအတူယူထားပါတယ်။ဟာလန်ရဲ့ဖခင်ဖြစ်သူကကျွန်တော်တည်းကကြတော့အီဘရာပြောပြတဲ့ရန်ဒိုရဲ့စားတောက်တဲ့ပုံစံကိုသူ့ကိုပြောပြခဲ့မိတယ်။ရန်ဒိုကငါပဲစားပြီးအခြားအစီများတဲ့အစားစားတွေမစားဘူးဆိုတာကိုပေါ့။ဟာလန်ကအခုတော့ရန်ဒိုစားတဲ့အတိုင်းလုပ်နေပြီ။ဘာကြောင့်လဲဆိုတော့ရန်ဒိုကအသက်38နှစ်ရှိနေပြီဖြစ်ပေမဲ့ထိန်းဆုံးစင်မှာရောက်နေလို့ပါပဲလို့ပြောဆိုခဲ့ဘူးပါတယ်။ဂျင်းနဲ့လေ့ကျင့်ရေးကွင်းမှာလေ့ကျင့်တဲ့ပုံစံတွေကအစားဟာလန်ဟာရန်ဒိုကိုအတူယူထားတာဖြစ်ပါတယ်။ဟာလန်ရဲ့အိုင်နော့ကဆလာတယ်မှာဟာလန်ဟာရန်ဒိုကိုတူးယူပြီးရန်ဒိုတိုင်းလေ့ကျင့်ခဲ့ပေမဲ့သူ့ရဲ့အိုင်နော့ကတော့ရန်ဒိုလုံးဝမဟုတ်ပါဘူးဟာလန်ရဲ့မျိုးလုံးထဲမှာအိုင်နော့တယောက်တည်းရှိပါတယ်သူကတော့ဇလာတန်အီဘရာဟီမိုဗစ်ပဲဖြစ်ပါတယ်ကျွန်တော်မှဆန္ဒရတဲ့ပုံကိုယ်ကြီးကောင်းတဲ့ကစားသမားတွေနဲ့အများကြီးဆုံးခဲ့ဘူးပေမဲ့ဇလာတန်ကတော့ကျွန်တော်အတွက်အကြီးကျယ်ဆုံးကစားသမားတစ်ယောက်ပါပဲလို့ဟာလန်ကပြောဆိုခဲ့မှုပါတယ်နံပါတ်၄ဟာလန်ဟာလီယူနိုက်တက်အသင်းရဲ့အမှားကပရိသတ်တစ်ယောက်ပါဟာလန်ရဲ့ဖခင်ဖြစ်သူကလီယူနိုက်တက်အသင်းရဲ့ကစားသမားဟောင်းအဲအင်းဟာလန်ဖြစ်ပါတယ်ဒါကြောင့်ဟာလန်ဟာငွေစင်ကလေးကလီယူနိုက်တက်ပွဲစဉ်တွေကိုကြီးချွေရင်လီပရိသတ်တယောက်ဖြစ်လာခဲ့တာပါ။ဟာလန်ကကျွန်တော်ရဲ့ရည်မှန်းချက်ကကျွန်တော်ဟာလီအသင်းမှာအဖိတ်ထက်ပိုကောင်းတဲ့ကစားသမားဖြစ်ရမယ်။ကျွန်တော်ရဲ့အိမ်မက်ကလီအသင်းနဲ့တူပရီးမီးယားလိဂ်လာစုခူးချင်တယ်လို့ပြောဆိုခဲ့ပူပါရယ်။ဟာလန်ရဲ့အိမ်မက်တွေပြည့်မယ်လို့ထင်ပါသလား။နံပါတ်5ဂျွန်နဲ့အသင်းကိုပြောင်းရွှေ့ခွင့်ရခဲ့ပေမဲ့ဆဲဘက်ကသာရွေးချယ်ခဲ့သူ။ဟာလန်ဟာမိုင်ဒီအသင်းကနေမထွက်ခါခင်တော့ကဂျွန်နဲ့အသင်းရဲ့ခေါ်ယူဖို့ကမ်းလှမ်းခြင်းကိုခံခဲ့ရပါရယ်။ဒါပေမဲ့သူနဲ့သူ့ရဲ့ဖခင်ဖြစ်သူကတော့ဆဲဘက်အသင်းကိုသာရွေးချယ်ခဲ့ပါရယ်။ဘာကြောင့်လဲဆိုတော့သူ့ရဲ့အသင်းမှာ7ဘက်အသင်းကဂျူမင်းရဲ့အသင်းထက်ပိုပြီးရွေးချယ်ဖို့အဆင်ပြေတဲ့အသင်းဖြစ်နေလို့ပါပဲ။အဲတော့ကဂျူမင်းရဲ့တိုက်စစ်ကိုကြည့်လိုက်မယ်ဆိုရင်ရနယ်ဒိုဒိုင်မာလာတို့ရှိနေတဲ့အတွက်ဟာလန်အနေနဲ့ပွဲတစ်ခွင့်ရရှိဖို့ရုန်းကန်ရနိုင်ပါတယ်။ဒါကြောင့်ဟာလန်ဟာ7ဘက်အသင်းကိုပြောင်းရွှေ့ပြီး7ဘက်အသင်းနဲ့အတူဥရောပမှာတောက်ပါခဲ့တာဖြစ်ပါတယ်။နောက်ဆုံးမှာတော့ဟာလန်ကိုဒေါ်မွန်အသင်းကခေါ်ယူနိုင်ခဲ့တာဖြစ်ပါတယ်။